corona virus ကိုအလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာ feed ရန်ကုန်မြို့လေကမဟာဗန္ဓုလပန်းချံကိုလာရောက်လဲပတ်သူတွေများလို့ဒီကနေ့ကစပြီးယာယီပိတ်လိုက်ပါပြီပန်းချံကိုလာရောက်လဲပတ်တဲ့သူတွေပန်းချံနားမှာရောင်းချတဲ့ဈေးတွေဟာကိုဗစ်ကာကွယ်ရေးဆိုင်ရာစီကံချက်တွေကိုလိုက်နာလို့ရော်ရဲလာတဲ့အတွက်အခုလိုပိတ်လိုက်တာလို့ကြောက်စရာမျိုးနဲ့ပြည်သူလွတ်တော်ကိုယ်စားလှယ်ဥနေမျိုးထက်ကပြောပါတယ်ပန်းချံကိုယာယီပိတ်လိုက်တာဖြစ်လို့ဘယ်နည်းပြန်ဖွင့်မယ်ဆိုတာကိုတော့မကျင်ညာသေးဘူးလို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းကမဟာဗန္ဓုလပန်းချံကိုလာရောက်လှည့်ပတ်သူတွေများပြားပြီးနှာခေါင်းစီးမတက်ထားကြတာပန်းချံနာကဈေးဆိုင်တွေမှာလူအုံနေတာစားတဲ့ဓာတ်ပုံတွေဟာလူမှုကွန်ရက်မှာတက်လာခဲ့ပါတယ်တစ်ဆက်တည်းမှာပဲဒီလိုလူစုလူဝေးဖြစ်တာဟာရောဂါကူးစက်ပြန့်နှံ့မှုကိုဖြစ်စေနိုင်တာကြောင့်စီကံတင်းကျပ်ပေးဖို့ပြောဆိုတာတွေလည်းရှိလာတာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဒီကနေ့ကစတင်ပြီးမဟာဗန္ဓုလပန်းချံကိုအကန့်အသတ်မရှိယာယီပိတ်လိုက်တာလည်းဖြစ်ပါတယ်ဒီနေ့ပန်းချံကိုပိတ်လိုက်ချိန်မှာတော့ပန်းချံရဲ့ဝင်ပေါက်ထွက်ပေါက်နေရာတွေမှာစီပင်ဝန်ထမ်းတွေကိုလုံခြုံရေးချထားတာကိုတွေ့ရပါတယ်။ပြည်တွင်းမှာကိုဗစ်ဖြစ်ပွားမှုပိုးတွစ်ရှိသူ3000နီးပါးရှိလာပြီးဒီထဲမှာရန်ကုန်တိုင်းကအများဆုံးဖြစ်ကာကိုကိုကျွန်းကလွဲရင်တိုင်းလုံးနီးပါးကို stay at home အမိန့်ထုတ်ထားရတဲ့အခြေအနေမှာရှိနေသေးပဲဖြစ်ပါတယ်။